Shuye fan ye, the ya chicken, throws in bang lotion. Shuye fan ye, the ya chicken, throws in ya nine. Sayaro, Tamaduta, Tauta, Shinse Gaina, Hotaro mu ado, Boap yang down to see the song, a pine as an art, the yaro go, Naja aroma, piparation. Boap yang down to see the song, so be. Biola get in ya. Boap yang bo, a young lady, the coozy to coozy.ကိုကြုံရရတာလေးတွေပြောပြတာပါတစည်းတစောင်းပါပဲပြည့်ပြည့်စုံစုံတော့ပဲဟုတ်ဘဝဖြောင်းနေဆိုတာဖြောင်းအောင်နေတဲ့သူအတွက်အကျိုးပေးကဘယ်လိုဟာမျိုးခေါ်တာလဲလိမ္မာလာလာလာယဉ်ကြီးလာလာလာစသည်အဖြစ်ပေါ့ဒါတွေလေကလေးရွယ်တုန်းကတော့ကလေးရွယ်နေစဉ်းစားပြီးမဲ့အဖြစ်မသိပါဘူးအဖြစ်မသိပါဘူးလူမှလည်းလူယဉ်ကြီးမှုရှိတယ်မိသားစုမှာလည်းမိသားစုယဉ်ကျေးမှုရှိတယ်တဦးတယောက်စီယဉ်ကျေးမှုရှိတယ်လို့မိသားစုအတိုင်းဝိုင်းလည်းယဉ်ကျေးမှုရှိတယ်လူမျိုးနဲ့လည်းယဉ်ကျေးမှုရှိတယ်နိုင်ငံနဲ့လည်းယဉ်ကျေးမှုရှိတယ်အဲ့ဒီယဉ်ကျေးမှုဆိုတာကလည်းအတိတ်ပဲဖွင့်ရတာတွေကကျေးဝန်းပါတယ်ဘုံဘုံငယ်တုန်းကကြုံတာနဲ့ငယ်တုန်းကအတူလေးပြောကျင်တာပါပဲဘုံဘုံတို့နေရာကစကိုင်းမြို့စကိုင်းတောင်မြို့တော်တာပန်ရ ยันตังกาตีละชินียันตังกากูยินตีละชินดิไอ้ตางวันจ้าเดมาเนี่ยล่ะพุ่งจ้องนี่ชื่อละตีละชินจ้องนี่ชื่อเหงื่อตรงอ่ะเปียวละเย็ดเนี่ยไม่เปียวไหนน่ะชื่อดิไอ้พ่อมุ่งเปียวเห็นสกาดิอสั้นนี่เว้ยขึ้นมาซุเปียวละเย็ดเนี่ยไม่เปียวไหนน่ะชื่อบาเลยไปอยู่เลยสงารัน 6 ตั้งกูสิเปียวเลยเนี่ยไม่เปียวอ่ะเดอึดฉုံตะกูสิพุ่งนี้เปลี่ยนอ้าพุ่งนี้เปลี่ยนซะรอพุ่งนี้เปลี่ยนเสียรออีเปลี่ยนเอาหมูโลไม่เปียวล่ะซะรอพุ่งนี้กูเนี่ยมาไม่ใส่กูเนี่ยมาไม่ติดอะตะหลุမျိုးนี้แหละแท้ๆหวนๆยันตังกาดิเนี่ยไม่หนีปุ๊ดบลูก็ไม่หนีเปียวล่ะเปียวล่ะพุ่งนี้เปลี่ยนสิพี่เฮ้ซุเปียวล่ะนอกซุ ไปป่วยมิก็อเปอสงสงนำแม่จี้แต่พุ่งนี้ที่เปลี่ยนหนองหมู่นี่โป้เปียวเลยบาผิดหลุดตรงสุดแล้วพุ่งนี้เปลี่ยนมาพุ่งมุโนยัดอยู่มาท้องสั่นตะลิยินจี้หมู่สิพุ่งนี้เปลี่ยนชาบีอีสอยปิสิกั้นเลยไอ้อะแท้โปบีกะลีตะบาวว่าเปียวดาก็ปะสั่นเจ้เลย ဒါဘုံမလို့အညာဒေသရဲ့ထုံးစံစကိုင်းရဲ့ထုံးစံပေါ့လေဒါပေမဲ့တခြားအရာဒေသတွေတော့အဲ့ဒါလိုဓလေထုံးစံနေရှိချင်မှရှိမှာကိုနဲ့ဓလေထုံးစံမကိုင်ရင်စိတ်ဝင်စားချင်မှစိတ်ဝင်စားမှာပါဒါပေမဲ့ကလေးကတော့ပတ်စံကျဲကောက်ရရင်ဝန်းတာတာပေါ့ရရင်ဝန်းတာအဲ့ဒီတော့ငါးပြားစီဆယ်ပြားစီဓမ္မစီငါးမှုစီကျက်စီတွေတောင်ပါပတ်စံကျဲရင်ဒီစက်ကူကျဲတာနဲတယ် စက်ကူကဘယ်ချိန်ကျဲလဲဆိုတော့ဟိုအမြောက်ကြီးတွေနဲ့ဒုံးဆိုပြစ်ပြီးတော့မှပတ်စံကျဲကြမှာဒါစက်ကူတွေပါတာအကျွေစီးတွေကြတော့အတာပဲထားတာပြစ်ကျဲပြီးတာပါတင်းရောက်ကဖလားကြီးနဲ့အဘွားနေကျဲကားဘွားနေကျဲအဲဒုံးကလည်းကားတွေကရှားတာဟုတ်ဆရာတော်ကြီးတွေအလောင်းတင်နေဘွားကျဲဒါတွေမဟုတ်ဘူးတင်းနှက်ရှင်နေပြန်ရင်လဲလွန်ရင်လဲသိရင်ခွဲလွန်ရင်လဲကျဲတာ โอ้ปะสันลุกอ่ะล่ะนี่อย่าแท้อยู่อ่ะดิก็ลูกจี้ลูกกองโซเรตุจี้ดิตีนแล้วเจ้อ่ะปะสันลุกอ่ะล่ะเหงื่อตรงก็တော့ဒီงาดันฉอกดันหลอกตรงก็တော့ปะสันลุกินโนก็ลุกอ่ะล่ะไอ้อ่ะลายินกูเนี่ยปี้มะล่ะแต่เน้มะล่ะตะอ้าจอกอ่ะล่ะอลองชีก็เลยลุกอ่ะดิเจ้อ่ะเลยตัวละอลองชีจะมาเจ้อ่ะล่ะเมียอีพุ่มๆ ပြောလို့သာပြောတာပါမလူနိုင်ဘူးလူကပိန်ပိန်သွဲသွဲအရက်ကတော့မြင်တယ်သူများတိုက်လိုက်ရင်လွင့်လွင့်သွားတချို့ကဒီလိုပတ်စံကျဲတာလိုက်လူနေတဲ့အုပ်စုကသက်သက်ရှိတယ်ဒါနဲ့ပဲလူနေတော့တာသူတို့ဆိုရင်တော့ဖုန်ကြီးတွေပြန်တော့မူပါစေတိတ်ရရှိနေသေးပါစေလို့စုများတောင်းမလားမသိကိုယ်အမမပြောနိုင်တာသူများသွားအပြစ်မြင်လို့မရဖုန်မတော့အဲ့လိုစုမတောင်းဒါပေမဲ့ဖုန်ကြီးပြန်ရှိဝန်တာတာပြောတာနာမည်ကြီးတဲ့ဖုန
လာလာတနေ့ကြတော့ဘုံကြီးပြန်လာဆရာတော်ကြီးနာမည်ကြီးဆရာတော်ကြီးမန္တကြီးနဲ့အေးအေးနေကြူးကြပါ냐ဘုံမကရောက်သွားတာအစိုးကြီးပတ်စံကျေးမှသီးလို့အဲ့ဒါရန်ကုန်ကတည်းကကာကြီးအမေကြီးအနဲ့ကြီးနဲ့တထွေးကြီးတွေပေါ့တကားကြီးတွေရောက်လာကြသံဃာယောသူတို့ကိုးကွယ်တဲ့ဆရာရောက်လာပြီးတော့လေပတ်စံနေအကျွေးစည်းတွေရောကြက်တန်တွေရောငါးကြက်တန်တွေရောအဲ့ဒီတော့ငါးကြက်တန်လေးတွေရာဟိုစရစ်ကလေးနဲ့စတောက်ကလေးနဲ့ဟိုရက်ကန်းတယ်မှာလေးတွေအဲ့ဒီငါးကြက်တန်အာသူတို့ပတ်စံနေအများကြီးပဲသူတို့လှုပ်လာတာမန်းလေးတဲပြီးတော့လာတာလေပတ်စံနေဖလားတယ်ဖလားတယ်မှာအကျွေးတွေရောပတ်စံနေရောအများကြီးထဲပြီးတော့ဟာအဆရာတော်ကြီးနောက်ထပ်နောက်နောက်ဆရာတော်လောင်းနေရပေါ့အဲ့ဆရာတော်သွားရှောင်းအဲ့ဆရာတော်လည်းမန္တနာရှိနေတော့လေရှောက်ကိုချဆရာတော်ဖျားဘသူလေးမှပတ်စံမကျေးနေတတိတော့ကျဲမယ်ဖျားဆရာတော်ကြီးစာမနာဖြစ်နိုင်ရင်ဒီလိုလှုပ်ပေးဖျားဆရာတော်ကြီးကိုတတိတော့ဇာပနာမီးသိမ်းကြိုခြင်းတတိတော့လက်နဲ့ခြေနဲ့ဒကာကြီးတယောက်ကလေတက်ဖို့အင်းကြီးနဲ့အဲ့ဒါဒကမာကြီးကလည်းဟုတ်တယ်ဖျားရှောက်ဘယ်လိုလုပ်မှလဲညနေ3နာရီကြာမှဇာပနာမဟုတ်ဖျားအခု9နာရီလောက်ဘသူမှမရှိပဲတတိတော့သိမ်းကြိုခြင်းသိမ်းကြိုတာကြောင်းထဲမှာပဲသိမ်းကြိုမှာပါဟိုးတုံတန်ကိုသွားမှာအာဒကမကြီးကောင်းမအာမဟုတ်ဘူးဗျာလှုပ်ဗျာဒီလိုလှုပ်ဗျာဒီတော့အဲ့ဒီပတ်စံကျဲနေတာဗျာပတ်စံကျဲတော့လာလာကို6တန်း9တန်းလောက်ရှိသေးတာကို့ထက်ငယ်တဲ့ကလေးတွေရှိပဲ5 6ယောက်ရှိတာကို့တယောက်တည်းအကြီးဆုံးအာကိုကဆူတောင်းတာဗောလေလှုပ်ဖြစ်ပါစေဘုံကြီးမြန်မြန်မီးရှို့ပါစေဘလို့ပြောပြီဘလို့ဖြစ်သွားတယ်မသိလူ5 60ယောက်ခေါ်ပြီဆရာတော်ကြီးရုပ်ကလပ်ကိုကျောင်းထဲမှာလဲတာမီးသိမ်းကြုံဟေးဘာပြောကောင်းလဲပတ်စံလူတာမှာကလေး5 6ယောက်ရှိတာပတ်စံမြို့ကလာကျဲတာအများကြီးပဲကောက်တာလေလက်ထက်ဘယ်ဘက်လက်ထက်ရောညာဘက်လက်ထက်ရောအကုန်လုံးပတ်စံနေအများကြီးရကျက်စီတွေကြီးပဲရွေးကောက်တာမက်စီဆိုလက်ကိုမကြည့်တော့ကျက်စီတွေကြီးပဲရွေးကောက်တာကျက်စီသိတယ်နော်အဲ့လိုကျက်စီတွေရွေးကောက်တာအများကြီးပဲအာနောက်ကြမှာကျက်စီတွေကုန်သွားတော့မက်စီတွေငါမှုစီတွေပဲကောက်တာလက်ထက်ဆုပ်ထားလို့မဆန်းလို့ခဏပုံလုံးကြီးမြန်မြန်ဝတ်ခွိုက်ကြီးကိုအကြီးလို့အဲ့တဲ့လိုက်ကောင်ရတယ်မြတ်လူလေးကနည်းနည်းလေးအများကြီးပဲရတာငါချက်တန်နေလဲကောက်တာပဲခုံကောင်ရဟိုးဆရာတော်ကြီးရုပ်ကလည်းလဲတာပတ်စံကောက်တာပဲကောင်းနေချေသူမီးရှို့တာမရှိလို့လားဘယ်ရှို့ကိုကောင်းနေမရှိလာလာရပြန်သွားသူတို့မီးရှို့ရှို့မရှို့ရှို့နေဆိုအိမ်ပြန်သွားကောရမောရာပစံနေတန်တစ်တာလေးရှိတယ်။တန်တစ်တာလေးအကုန်ထက်။ငါကြတန်နေထက်။ကိုပြန်သွားတာ။အမေတို့မသိအောင်ထက်အဖေတို့မသိအောင်ထက်။ပြီးကြမှာအမေတို့အဖေတို့ဝန်တောင်းအောင်ကြွားမယ်ပေါ့။ပြီးတော့ရေသွားချိုးလိုက်သေးတာ။ချိုးပြီးတော့ပြင်မှန်းလာ။အဲ့ဒါအိတ်ရတဲ့လေးလိုက်တာမွေးကနေအိတ်ပြောတာ။အိတ်ပြောတော့အိတ်ဝါလာ။ဝါတော့အမေတို့အဖေတို့အဲ။သူကအဲ့တည်းမှာဖုန်ကြီးပြန်လာတာမသိဘူး။ဟုတ်ပြီဗျသူတို့ကိုကိုရဲဆရာတော်ဆိုတော့သူကပို့ပြီးပြန်လာအဲ့တော့အမေတို့ဖေတို့မှာလည်းကိုပြမယ်ဆိုပြီးတော့တစ်တာတည်းကပတ်စံနေယူပြီးအမေတို့ဖေတို့ပြမယ်လို့သွားပြီးတစ်တာဖွင့်လာလာလာပတ်စံတပြားမှမရှိတော့ကောက်ရပတ်စံနေတပြားမှမရှိတော့အဲ့ဒီကြမှာသိတာစိုးစောပတ်စံနေတလုံးအများကြီးကောက်ထားတာဘယ်ရောက်သွားတာတော့ဆိုတာအဲ့ဒီကြမှာသိတာအိမ်မက်ထဲမှာကောက်အော်ငယ်တုန်းကပြောတာဟာအိမ်မက်ထဲမှာတင်ပတ်စံကောက်တာအိမ်မက်ထဲမှာတော့ပတ်စံကောက်ရတာကိုပြောတာအဲ့ဒီမှာတင်လေတော်တော်နှမျောသွားတော်တော်စိတ်မကောင်းဖြစ်သွားစိတ်မကောင်းဖြစ်နေသူများပြစ်ကျဲတဲ့ပတ်စံကောက်တာအိမ်မက်ထဲမှာတင်မင်းဒီလောက်လိုချင်သလားမင်းဒီပတ်စံတွေကိုဒီလိုသိမ်းသလားစိတ်ထဲမှာဖုန်ကြီးပြန်တွေ့တယ်ပတ်စံကျဲမယ်ကောက်ရတော့မယ်ပြောတယ်နောက်ပိုင်းပျော်ပြီမဲ့မပျော်တော့ဘူးဆိုတာအဲ့ဒါငါသူများပြစ်ပေးတာပဲတသက်လုံးကောက်စားတော့မှလားငါသူများကျွေးတာမွေးတာပဲလက်ဖြန့်တောင်းခံနေဘဝနေတော့မှလားငါဒီပတ်စံကောက်ပြီပတ်စံရတာပတ်စံကျဲတာကိုပျော်တဲ့ဘဝနေပဲသူများပေးစံကစားဘူးမင်းနေတော့မှလားမင်းသူများကိုပေးနိုင်ကျွေးနိုင်ပတ်စံကျဲနိုင်တဲ့လူမင်းမလုပ်တော့ဘူးလားမမီတဲ့ခုနတန်းနဲ့တူတယ်ဘဝဖြောင်ဖြောင်တစ်စီတစ်ဆောင်ဆိုတာ
ဒီလိုကြုံရတာဒီလိုတွေရှိမှာပါပဲဒါပေမဲ့ဘလို့ဖြောင်းအောင်သွားမယ်ဆိုတာသိဖို့အရေးကြီးတယ်ဒီပဆံကောက်ရပြောဒီပဆံကောက်ရပြောအဲ့ဒါဟာကိုဘဝကြီးဖြောင်းပြီလို့ထင်နေကြသလားဖုံမုံမာတော့လीပထမတော့အိမ်မက်ထဲမှာအပြိုကြီးပြောတယ်ပဆံကောက်နောက်အဲ့ရကနိုးလာတော့ပဆံနေသွားကြည့်တော့မရှိတော့ဘူးအလွန်စိတ်ဆင်းရဲသွားတယ်အဲ့ဒီပြောတာစိတ်ဆင်းရဲတာလေးနှစ်ခုကြည့်ပြီးတော့အသည့်လေးတိုးလာဘဝမှာသူများစီကသူများပြစ်ပြီးတာကိုကောက်စားတယ်ဘဝနဲ့ငါမနေနိုင်တော့ဘူးဘဝမှာသူများကြွေးစားပေးစားကန်းစားနေငါလူဘဝอยู่မဖြတ်သန်းနိုင်တော့ကိုကိုတိုင်ပတ်စံသူများကိုပေးနိုင်ကန်းနိုင်တဲ့လူဖြစ်အောင်ကြိုးစားမယ်လို့စိတ်ကလေးပေါ်လာအဲ့ဒီစိတ်ကလေးပေါ်လာတော့မှဩငါသူများကိုပတ်စံပေးတဲ့နေရာမှာလူတိုင်းလူတိုင်းပတ်စံလိုချင်တာဟုတ်တယ်အတင်းတိုးခွေပြီးလူအောင်ငါပေးမှလားမြေကြီးထဲမှာလူဖြစ်ပါလျက်နဲ့ကုန်းကောက်ရတဲ့ဘဝမျိုးရောက်အောင်ဒီငါလှုပ်ပြီးပြီးမှလားသီသီချာချာတယုတ်တသိတလေးတစားနဲ့ငါပြီးမှလားဒါလေးစိတ်ကဖြစ်လာငါသာပတ်စံရှိအဲ့နောက်ကြပြောပြပါမယ်ဒီအကြောင်းကကျေကျေဝွန်ဝွန်ပြောစရာရှိလို့ဒီမှာတော့အချင်းများပြောမယ်ဖုံဖုံအင်ဂျင်နီယာစလုပ်တော့400ရဖလက်ဘီနဲ့စလုပ်ရတဲ့၄ယောက်အဖေကြီးတွေရှိတယ်အမေကြီးတွေရှိတယ်အဖိုးအဖွားတွေရှိတယ်အဖေဘကအဖိုးအဖွားဘာကြီးဘာတွေဦးကြီးဦးလေးအမေဘကအဖိုးအဖွားဘာကြီးဘာတွေဦးကြီးဦးလေးအဲ့ဒီအဖေကြီးတွေ၁၀ယောက်လောက်အဖေကြီးအမေကြီး၁၀ယောက်လောက်ရှိတယ်တယောက်ကို၁၀ပြီးတယ်လာကစားရခဲ့တယ်အသက်အရွယ်ကြီးရှာသူတို့သားသမီးတွေကလည်းမတောင်းတာဖုံဖုံတယောက်ကို၁၀ပြီးတယ်၁၀ဆိုတော့လက်ဖက်ရည်တစ်ခွက်တမတ်တမတ်ဖို့တမတ်ဖို့လဖက်ရည်တောက်တိုင်းတလားစားမကဘူးယာအိနိုင်ယာရောက်သွားကြတော့ပြီးပေးတာကို့အဖိုးဖွားတွေကိုပတ်ဆံကျဲတယ်လို့မပြီးဘူးအဲ့ဒါဟာအဲ့ဒီဖုန်ကြီးပြန်တော့ငါအဲ့ဒီပတ်ဆံတွေကောက်ပြီးတော့အိမ်မက်ထဲမှာဒီလောဘတကြီးနဲ့ပတ်ဆံတွေကောက်ပြီးတော့ဖုန်ကြီးပြန်တော့အချိန်မတော်ချအောင်အိမ်မက်မက်တာဘယ်လောက်ကြောက်စရာကောင်းအဲ့ဒီလောဘကြီးကိုကိုယ့်အကူပြန်မြင်ကိုယ့်အကူပြန်သိတရားလို့သိတာမဟုတ်ဘူးနော်ကို့အသည့်လေးဝင်လာပြီးတော့မှငါကောက်စားရတဲ့ဘဝကနေလွတ်အောင်ကြိုးစားငါသူများကိုပေးနိုင်ကျွေးနိုင်အောင်ကြိုးစားပေးနိုင်ကျွေးနိုင်တော့လေလူစင်စစ်ကုန်းကောက်တဲ့လူတွေဖြစ်အောင်ငါဘယ်တော့မှမလုပ်အဲ့ဒီအသည်လေးပေါ်လာဒါပေမဲ့လို့ဖုံကြီးပြန်မပတ်ဆံကျဲတာယဉ်ကျေးမှုလားတလေလားထုံးစံတလေထုံးစံဆိုရင်တော့ထားယဉ်ကျေးမှုဆိုတာဒီလူပိုယဉ်ကျေးလာရင်ကျေးမှုပြယုတ်တွေကလည်းပူရင်ကျေးလာလူရင်ကျေးတဲ့အားနေသွားရင်ကျေးမှုပြယုတ်တွေကလည်းအားနေလာအများကြီးအတန်ချက်ဆက်တွေနဲ့ရက်ကြီးရက်ငယ်လမ်းကြီးလမ်းငယ်လမ်းသွယ်တွေဝင်ပြီးတော့အော်ကြီးဟစ်ကျဲလောက်တာရင်ကျေးမှုလူရင်ကျေးမှုမြင်မှလာရင်အဲ့ဒီရင်ကျေးမှုတွေဟာပြောင်းဖို့ပြောင်းရတယ်လူအစဉ်တန်းကဒီလောက်ဆိုရင်ကျေးမှုပြယုတ်ကဒီအစဉ်တန်းပဲရှိတယ်လူအစဉ်တမ်းမြင့်လာတာနဲ့ယဉ်ကျေးမှုပြယုတ်ကမြင့်မြင့်လာကြဟိုတနေ့ကပဲစကိုင်းမှာရှင်တထောင်လူတွေတန်းနေပရိခရာနေသီလရှင်တထောင်အပန်းတထောင်လူတွေတန်းနေဝတ်စုပ်ပရိခရာနေဘာအတန်ချက်စဲမှမဟုတ်ဟိုကိုလှုပ်လို့ယဉ်ကျေးတယ်အဲ့လိုပြောတာမဟုတ်ပါဘူးဒလီထုံးစံကိုတော့မဖြစ်ချင်ပါဘူးကောင်းမြတ်တဲ့ဒလီထုံးစံတွေရှိရမယ်ဒါပဲအမွေအမေဒီအမွေကိုပဲယဉ်ကျေးမှုပြယုတ်အနေနဲ့မြင့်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 သွားစိတ်ထဲမှာငယ်တုန်းကဒီပဆံကြီးပြစ်ပေးတာမျိုးကိုမကြိုက်ခဲ့ကိုရတုန်းကကြိုက်ပေးမယ်အတိတရားဝင်တော့မကြိုက်တော့ကိုကိုတိုင်းကောက်ယူတဲ့ဘက်ကကိုမကောက်ချင်ကိုဟာကောက်ယူစားတဲ့ဘဝအဖြစ်မခံနိုင်စိတ်ထဲမှာအတိညာဉ်ရှိလာလို့ယဉ်ကျေးလာရင်ဒီလိုပဲတိုးတက်လာလေးရှိတယ်လို့မြင်တယ်ဖုံမုံလေးမနေ့ကမအားတဲ့ကြားတဲ့ကနိုင်ငံသားကဗုဒ္ဓဘာသာအဖွဲ့တစ်ခုကလာအခုကြီးတောင်းတယ်သူတို့ NGO အနေနဲ့လူချင်းတို့ဘာလို့လဲငါဘာမှမလို့ငါနိုင်ငံမှာလည်းဘာမှမလို့မင်းတို့ဘာလူချင်းလဲမင်းတို့လူချင်းတာတော့
ငါအဆင်ပြေအောင်အလူခံတဲ့ပုဂ္ဂိုလ်ရှာပြီးလူလူပြီးတာတဲ့လူတဲ့သူရှိလို့အလူခံတာမျိုးပဲကိုယ်နိုင်ငံသူနိုင်ငံသားတွေကိုဖြစ်စီခြင်းလားအဲ့ဒါနဲ့စကားပြောကြရင်လည်းသူတို့ NGO အဖွဲ့ဖွဲ့ခြင်းနဲ့ကူညီခြင်းနဲ့ပြောတယ်အေးအဆင်ပြေရင်ပြေအောင်လုပ်ပေးမယ်မပြေသေးတော့ပဲတတ်နိုင်ပါလားမင်းတို့အဓိကရည်ရွယ်ချက်ပြောဆိုတော့သူတို့ဆင်းရဲတဲ့သူတွေကိုလူချင်တာဘမောင်ပြောလေအေးတကဘာလုံးနဲ့ပဲဆန့်ကျင်နေသလားတနိုင်ငံလုံးနဲ့ပဲဆန့်ကျင်နေသလားတော့မသိဘူးလို့ငါစိတ်ကူရတယ်ဆင်းရဲတဲ့သူကိုလူကိုမလူချင်ဘူးဟာဘာဖြစ်လို့တုံးနေဘာလုံးချင်အေးဆင်းရဲတဲ့သူတွေကိုလူတယ်ပြီးတယ်ဆိုတာကြွတ်တွင်းနဲ့ရည်လောင်းတာကျွတ်တွင်းနဲ့ရေလောင်းတာဘလို့မကိုလောင်းလို့လောက်မှာမဟုတ်ဓမ္မင်းမင်းလူမှုရေးတွေလိုက်လုတ်တယ်ဆိုပရာဟိတတွေလုတ်တယ်ဆိုလုတ်တယ်ဘလို့လုတ်တာလိုအပ်တဲ့အချိန်မှာလိုအပ်တဲ့လောက်ပဲလောင်းတာကျွတ်တွင်းနဲ့ရေလောင်းတယ်လို့မျိုးငွေကလေးကပတ်စံကုန်းကောက်တဲ့ဘဝမျိုးကိုကိုယ်တိုင်လည်းမဖြစ်ချင်ဘူးကိုယ်နိုင်ငံသူနိုင်ငံသားတွေလည်းမဖြစ်စေချင်ငွေတော့ကဖုံကြီးပြန်ပတ်စံချင်ကုန်းကောက်တဲ့ဘဝမျိုးဟာအခုဒိုးနိုင်ငံဟိုဘေးဒီဘေးတွေကြုံနေတဘာဝအန္တရာယ်တွေကြုံလို့ဟိုကလာပြီးဒီကလာပြီးအဲ့ဒါထိုင်စားနေတာငွေတုံးကပတ်စံကောက်တာနဲ့တူတူပဲအဲ့လိုမျိုးကိုအဖြစ်မခံနိုင်မင်းကူညီခြင်းငါကူညီပုံနီးလန်းတစ်ခုပြောမယ်မင်းသဘောတူတာမတူတာငါမတတ်နိုင်လိုအပ်တဲ့ဆင်းရဲတဲ့သူရှိတယ်ဟုတ်တယ်နိုင်ငံတိုင်းမှာရှိဆင်းရဲတဲ့သူကိုတိုက်ရိုက်မထောက်ပါဆင်းရဲတဲ့သူကိုလိုက်ပြီးတော့စောင့်ရှောက်တဲ့ပေါ်လန်ဒီယာဝေယဝဆလုတ်တဲ့သူတွေသူ့လုပ်ငန်းကိုင်ခန်းလေးတွေငါထောင်ပေးချင်တာအဲ့ဒီကြတော့မှသူတို့လုပ်ငန်းကိုင်ခန်းရှိတော့မှသူတို့ရလာပြီးထောက်ပံ့စရာပတ်စံသူတို့ percentage မဖြတ်ဘဲနဲ့ဂျားရေးရမဖုံးမလိမ်မကောက်ဘဲနဲ့သူ့အလုပ်ရှိနေတဲ့အတွက်သူ့အလုပ်ပေးထားတဲ့သူခိုင်းတဲ့အလုပ်ဆင်းရဲတဲ့သူလက်ထဲထမင်းစားတဲ့သူထမင်းကျွေးတာမျိုးအဲ့လိုပေးတာမျိုးငါလုပ်ချင်တာဆင်းရဲတဲ့သူကိုပေးမှာပဲပေးပုံပေးနေခြင်းကွာအဲ့ဒီမှာ तू and other agree with you ငါသဘောတူတယ်ကွာတဲ့ငါကြည်နဲ့တယ်ကွာဟုတ်သားပဲတဲ့ငါတို့မစင်စားမိလောကကြီးမှာပရာဟိတလုတ်လိန်နေကောက်နေကွေးနေကြတဲ့သူတွေရှိတယ်ဖြောင်းနေလူလည်းရှိဘာလို့လိန်ကောက်ကွေးကြတာတုံးဆိုရင်သူတို့ကိုယ်တိုင်မှာစားရေးတောက်ရေးသူတို့ဂုံတိတ်ခါဆိုတာမပြည့်စုံရလို့ကွေးကြကောက်ကြအဲ့တော့ဘေဟာကရည်ကြည်မှုလေဘေဟာထုံးစံလေဘေဟာဒလိလေဖုံမုံကတော့ပြောလိုက်ငါနန်းမှာဓမ္မတုဒ္ဓမောင်မေတွေရှိတယ်အဲ့ဒါတွေကိုသူတို့လုပ်ငန်းခိုင်ခံထောင်ပေးတယ်အလုပ်တွေဘာတွေထည့်ရပြီးတယ်သူတို့လေးတွေစားစရာတောက်စရာဝတ်စရာနေစရာသူတို့ဂုံသိက္ခာနဲ့သူတို့ရှိလာတော့မှစိတ်ဓာတ်ကကိုယ်ကောက်လိန်နာမျိုးတွန့်နာမျိုးမရှိတော့ဘူးနောက်ပြီးတော့တို့နိုင်ငံသူနိုင်ငံသားတွေကိုလေငါငယ်တုန်းကညီကြီးတွေကရတာကုန်းကောက်တဲ့ဘဝမျိုးအရောက်မခံနိုင်ဘူးဖုံကြီးပြန်ပတ်ဆံကျဲလို့ရှိတဲ့သူကကျဲကုန်းကောက်ရတဲ့အခြေအနေမျိုးအဲ့ဒါယဉ်ကျေးမှုမဟုတ်ဘူးအဲ့ဒီပုံစံမျိုးနဲ့တော့ပရာဟိတငါမလုပ်နိုင်ဘူးပြောလိုက်ပါတယ်သူလည်းတော်တော်ကြီးနှက်သွားတယ်အဲ့ဒီစနစ်တွေကိုသူတို့သုံးကြည့်ပါမယ်လို့ပြောသွားပါတယ်အဲ့တော့ဖုံမုံငယ်ကလေးကကြုံငေးရတာပြောတော့ပြောတယ်မပြောဘူးဆိုတာအဲ့ဒါကိုယ့်အတွက်ပတ်စံကောက်လို့ရလို့ပြောအောင်တော့ကောက်စားတဲ့ဘဝကမလွင်မပြောပါဘူးကိုယ့်နိုင်ငံကြီးမှာလည်းဘသူတွေကူလို့ယူအောင်တော့ယူတာယူရမှာပဲရအောင်တော့ကောက်စားရတဲ့ဘဝကနေလွတ်အောင်ကြိုးစားဒါလေးတွေစုဆောင်ပြီးတော့ဒါလေးတွေနဲ့ကြီးဝါတိုးတက်အောင်လုပ်ရမယ်လို့ဖုံဖုံစိတ်ထဲမှာငြေကလေးရဖြစ်ခဲ့ပါတယ်ဒါကြောင့်မို့ဒီအတိလေးတွေရှိသွားပြီးတော့တိတတ်တဲ့သူကတိတတ်တဲ့အလျောက်အများကိုကုန်းကောက်တဲ့ဘဝမရောက်ဖ ೇನೆ လူစင်းမိမိတဦးနဲ့တဦးကူညီတာမျိုးဖြစ်ရင်ဘလောက်ကောင်းနိုင်လဲအဲ့ဒီအတိုင်းကူညီနိုင်တဲ့သူဖြစ်ရင်ဘလောက်ကောင်းနိုင်မလဲအဲ့ဒါမှကိုယ်လည်းဘဝဖြောင်းအများလည်းဘဝဖြောင်းပြီးတော့ကောက်တာကွေတာတွန်းတာလိမ့်တာမရှိဘဲနဲ့လိုရာခီးရောက်ချမ်းချမ်းမာမာချမ်းချမ်းသာသာပြည့်ပြည့်စုံစုံဘဝရရောက်နိုင်ပါတယ်ရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း